လကေတွေစပင်မျက်နှာအလကဗျာလကေတွေအလပြပြည်အရဲရှိသူစပင်တို့လပစတိုင်ကြမျက်နှာကြီးသူဗန်းညီစပင်မဖန်သေးဘူးအလွန်အရေးကြီးနှာခေါင်းမလအလေမခွဲရမျက်နှာသေးသူမျက်လုံးသေးသူမျက်လုံးနာကဲ့၍စမ်းမီမချနဲ့လေပင်ရှိသူလေပင်အထက်အတိစပင်မထားနဲ့အီစပင်မျက်နှာကိုပင်ဖောင်းကားသွားလို့ဒီဇိုင်းစင်လို့လှစီခြင်းဘုဒ္ဓဘာကဖီဘုံစတံများများလေးသာလုပ်ပြီးလာဗတ်မန်ကြီးတို့ရှေ့စပင်များမျက်နှာသွေးခြင်းများများလို့တောက်ပစပင်မျက်နှာကြီးထင်အယောင်ညုံမိုင်းမျက်နှာလေးကသေးသွေးလို့လို့ထင်လာပွားဖို့ရာဤစေချံမသားပြီးကလှုပ်လိုက်ပါအောင်မြင်မှုများတင်းစီသူမလွဲဤခံရောက်ပျော့ပျော့ရွှင်ရွှင်လကီတို့ဘွားတွေလူတိုင်းလာဖို့သူများအလှဆင်ပေးကြပါစု Every moment has permanent and happy and peace.အရမင်းလည်းစကန်နိုင်ပြောရှင်ကြပါစေ။ Lucky Dwe Beauty School Lucky Dwe La Pi Pi 13 April 2020 Monday 10 hours 48 minutes PM phone 0997883685 another phone 0996468874 215 First Road Jakarta Road Damwe Yangon Myanmar Lucky Dwe La Pi Pi တနန်းကျောင်းအမှတ်95ပထမတဲ့ဇက်ကဆန်လမ်းကျောင်းမြောင်းတာဝေးရန်ကုန်မြန်မာနိုင်ငံဖုန်းနံပါတ်ကတော့3996863695နောက်တစ်လုံးက3996464689လေးထားရမင်းနဲ့စက္ကန့်တိုင်းပြောရှင်းကြပါစီ